ပြည်ထောင်စုဒီဇင်ဘာလ20ရက်နေ့ကနေပြီးတော့ဒီနေ့ကတည်းကဝန်ဒီဘာအန်ဒရီနက်စ်တီမီဝန်ဒီဘာပြည်ထောင်စုဒီဇင်ဘာ20ရက်နေ့ကနေပြီးတော့ဒီနေ့ကတည်းကဝန်ဒီဘာအန်ဒရီနက်စ်တီမီဝန်ဒီဘာ ကျမအခုဒီဝမ်းနဲ့နေရာတော့မှာဇာပနအခမ်းအနားတော့ငါရုပ်တံထုံးလွှဲမှုကိုတော့မကြည့်နိုင်ပါဘူးဒီဝမ်းနဲ့တဲ့ခန်းစားမှုကမပြောက်သေးဘူးသူကမေးပြောက်လို့မရတဲ့အရေးပါတယ်လူတယောက်ပါကမ္ဘာအနှံ့ကောင်းမှုကိစ္စတွေအများကြီးလုပ်ခဲ့တယ်သူ့ကိုဘယ်တော့မှမေးလို့ရမှာမဟုတ်ပါဘူးဒိုင်ယာနာကွန်လွန်ဂျင်း220ပြည့်အခမ်းအနားမတိုင်ခင်ရသက်တပတ်တွေထဲကပြည်တွင်နိုင်ငံပြည်သူလူထုကသူ့ကို
Thank you. I'm very fortunate to meet Diana when she was a youngster before she got married. Diana ကလေးတုန်းကသူ့အိမ်တော်မကြခင်ကကျွန်တော်သူ့ကိုတွေ့ခွင့်ရခဲ့တယ်။သူကအခုဒီအသက်ရှင်နေဦးမယ်ဆိုရင်အရန်ကောင်းမွန်တဲ့ဘယင်မတပါဖြစ်လာခဲ့မှာပဲ။သူဟာတော်ဝင်မိသားစုကိုလည်းခင်မိလာအောင်လုပ်ပေးနိုင်ခဲ့တယ်။သူဟာချစ်စရာကောင်းတဲ့လူတစ်ယောက်ပါ။ And when I say she's loved me, she is what I say. She got you. That's my favorite plant. အသက်36နှစ်အရွယ်မင်းသမီးဒိုင်ယာနာဟာ1999ဩဂတ်လ31ရက်နေ့မှာရင်းတိုက်မှုနဲ့ကွယ်လွန်ခဲ့တာပါ။